အားလုံးပဲမင်္ဂလာပါရှင် Story Time Channel ကနေပြန်လည်ကြိုဆိုလိုက်ပါရင်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာမင်းသူဝင်ရဲ့ကလေးပုံမြင်များတွေကမှချက်ဖနဲ့ပဲကြီးစေးဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တခါကရွာတရွာမှာချက်ဖတကောင်နဲ့ချက်မတကောင်ရှိကြတယ်။ဒီနေ့မှာတော့ချက်ဖအမိကြီးကိုရှက်ပြီးအစာရှာရမှာပဲကြီးစေးတစ်စိကိုတွေ့ပြီးရှင်ချက်မဟောဒီမှာပဲကြီးစေးတစ်စိလာစားလဲပါလို့လှမ်းပြီးတော့ပြောလိုက်တယ်။ရှင်ကျက်ဖပဲစားလိုက်ပါလို့ကျမကလှမ်းပြောလိုက်တော့ကျက်ဖပဲကြီးစီကိုနှုတ်သီးဖြင့်ကောက်ယူပြီးတော့မြှူလိုက်တယ်။ဒါပေမဲ့ပဲကြီးစီကဝမ်းနှွေးကိုမကြပဲလေချောင်းထဲမှာတစ်ပြီးတော့ခံနေတယ်။ထိုအခါကျက်ဖကရှင်ကျက်မမြစ်စီကိုသွားပြီးတော့တောက်ရည်နဲ့နဲတောင်းပါလေလို့ခိုင်းတယ်။ဒါကြောင့်ကျက်မမြစ်စီကိုပြေးပြီးရေတောင်းတော့မြစ်ကတီးလို့ပြန်ပြောတယ်။တပင်စီကိုသွားပြီးတရွတ်တရွတ်တောင်းပြီးရင်ကျွန်ုပ်ရေကိုပေးပါမယ်လို့ပြောတယ်။ဒါကြောင့်ကျမကတပင်စီကိုပြေးပြီးတော့တရွတ်တောင်းရင်တရွတ်ကဒီလိုပြန်ပြောတယ်။တောင်သူကြီးသမီးစီကိုသွားပြီးအချီတောင်းပြီးရင်ကျွန်ုပ်တရွတ်ပေးပါမယ်လို့ပြောတယ်။ဒါကြောင့်ကျမကတောင်သူကြီးသမီးစီကိုပြေးပြီးတော့အချီတောင်းတော့တောင်သူကြီးသမီးကလည်းဒီလိုပြန်ပြောတယ်။ဘီးတယ်စီသွားပြီးခေါင်းပြဖို့ဘီးတောင်းပြီးရင်ကျွန်ုပ်အချီကိုပေးပါမယ်လို့ပြောတယ်။ဒါကြောင့်ကျက်မဘီးတယ်စီကိုပြေးပြီးတော့ဘီးတောင်းတော့ဘီးတယ်ကဒီလိုပြန်ပြောတယ်။မုတ်တယ်စီကိုသွားပြီးတော့မုတ်တောင်းပြီးရင်ကျွန်တော်ဘီးကိုပေးပါမယ်လို့ပြောတယ်။ဒါကြောင့်ကျက်မကမုတ်တယ်စီကိုပြေးပြီးတော့မုတ်တောင်းတော့မုတ်တယ်ကဒီလိုပြန်ပြောတယ်။ထင်းခွေသမားစီကိုသွားပြီးတော့ထင်းတောင်းပြီးရင်ကျွန်တော်မုတ်ကိုပေးပါမယ်လို့ပြောတယ်။ဒါကြောင့်ကျက်မဟာထင်းခွေသမားစီကိုမောကြီးပန်းကြီးနဲ့ပြေးသွားပြီးတော့တောင်းပန်တယ်။"အိုးထင်းခွေသမားလူယောက်ျားမုတ်တယ်ကိုပေးဖို့ထင်းတစီကျွန်တော်ကိုပေးပါ"မုတ်တယ်ကဘီးတယ်ကိုပေးဖို့မုတ်ကိုကျွန်တော်အားပေးပါလိမ့်မယ်။ဘီးတယ်ကတောင်သူကြီးသမီးကိုပေးဖို့ဘီးကိုကျွန်တော်အားပေးပါလိမ့်မယ်။တောင်သူကြီးသမီးကတပင်ကိုပေးဖို့အချီကိုကျွန်တော်အားပေးပါလိမ့်မယ်။တပင်ဟာမြစ်ကိုပေးဖို့တရွက်ကိုကျွန်တော်အားပေးပါလိမ့်မယ်။မြစ်ဟာချက်ဖောက်ပေးဖို့ရေကိုကျွန်တော်အားပေးပါလိမ့်မယ်။ချက်ဖလေချောင်းထဲမှာပဲကြီးတစ်စီတက်ခတ်နေပါတယ်လို့ကျမအကျယ်ရှင်းပြီးပြောပြီးလျင်ထင်းခွေသမားကိုတောင်းပန်တယ်။ထိုအခါထင်းခွေသမားဟာကျမကိုထင်းတစီပေးလိုက်တယ်။ကျမထင်းစီကိုမုတ်တယ်ဖို့ယူသွားတယ်။မုတ်တယ်ကဘီးတယ်ဖို့မုတ်ကိုပေးလိုက်တယ်။ဘီးတယ်ကတောင်သူကြီးသမီးဖို့ဘီးကိုပေးလိုက်တယ်။တောင်သူကြီးသမီးဟာတစ်ပင်ဖို့အချီကိုပေးလိုက်တယ်။တစ်ပင်ကမြစ်ဖို့တရွက်ကိုပေးလိုက်တယ်။မြစ်ဟာကျက်ဖဖို့ရှေးကိုပေးလိုက်တယ်။ကျက်ဖရှေးကိုတောက်ချလိုက်တဲ့အခါပဲကြီးစရာဝမ်းနဲ့ကိုကျသွားလို့အာရပျော်ရွှင်စွာအောက်အီးအီးအုတ်လို့တွန်းလိုက်ပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေပုံမြင်ကောင်းလေးများစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်